ดูเรียกกูรอกูก็ไม่สวยหลุดเทนน่ะนี่กูก็ยังไม่ผิดหรอกกูก็ยังไม่ผิดแต่ว่าบาเปล่าล่ะเนาะกรณตาปาปกังกัมมังกูทุกข์ปี้แม้อลุติกูลุบนี่กูทุกข์ให้ออกมาอลุติกูก็บ่กูลุบไม่ซึ้งซ้ายไอ้อลุผิดสว่าซุเพียนชาได้ตาตะกาตะคู่เปล่าแม้ซุกูเพียนสิออกมาสิดาเว้ยอเยติสาเยซูจูริมุเยสีวาเยซูจูริกุเมสีออกมาติมากอนซาราสะบ่เนาะเบหาริงะซูจูผิดสินในเนี่ยสรุปอกลงติติณีดอเลยไอ้ซูจูผิดแม้อะหยาริโหลุ่นนี่ล่ะกูกูเยกูกูผิดสีนี่เลยตบเวอะเมตินีวะอัตตะกูโคไรงะกูเยยันตุผิดมานี่เลยล่ะ ကိုကြည့်ပွားတုတ်တက်မှုတွေကိုကိုယ့်ကိုဖြည့်ဆင်းနေတာနော်ကိုကျင်တရားကောင်းရမှာကိုကျင်တရားတွေပြပြတယ်တော့လောကလူတွေထောင်တန်းကြပြီးတော့ဖန်စီခံရတဲ့ချုပ်နှောင်ခံရတဲ့ဆဲတို့ကရောက်တယ်ဆိုကိုလုတ်တဲ့အလုပ်တွေကြောင့်ဖြစ်တာမသိဘူးလားသိတယ်နော်ဒါလုံးလို့ရှိရင်ငါတို့ဖန်စီခံရလိမ့်မယ်ဆိုတော့သိတယ်သိရတဲ့အတန်းနဲ့လုတ်တယ်ဆိုတော့ကိုယ့်ကို သူများကိုဂျင်းထဲတာမဟုတ်ကိုယ့်ကိုဂျင်းထဲတာလူတွေကကိုယ့်ကိုဂျင်းထဲထဲမှမသိဘူးအဲသူများထဲတာတော့သူများစပုစလောင်ဖြစ်မှာပဲကိုယ်ထဲထဲတာတော့ကိုယ့်ကိုထဲတာကြတော့မသိဘူးအဲချက်နော်ကိုယ့်ကိုယ့်ရန်သူကိုဖြစ်ကရွန်တာပပကံကမံအောက်တန်းနှုတ်တန်းချစေတတ်တဲ့အလုပ်တွေကိုယ်တိုင်လုပ်နေကြတာဖြစ်တယ်ရန်ဟောတိကတုကပလ အောက်တန်းနှုတ်ကြတဲ့အလုပ်တွေဆိုးချိုးကိုပေးပါအဲကတုကပလဆိုစက်ခါတဲ့အကျိုးကိုပေးကတုကဒါအို့လို့ခုခေတ်ဂျင်းထဲတယ်ဆိုတဲ့စကားလုံးကတရားလာတဲ့စကားလုံးနော်ကတုကဆိုတာအဆက်ဒီအကျိုးဟာအမတန်မှဆက်ဖြင်းဖြင်းနိုင်တဲ့အကျိုးကိုထုတ်လုပ်ပေးနိုင်တဲ့မကောင်းတဲ့အလုပ်တွေကိုကိုယ်ကိုယ်နဲ့လုပ်တယ်ဥပမာပဲအယံသမားအမားတထောင် ရည်သီသာတောက်စားလို့ရှင်ဟုတ်ပြီတောက်ချင်လို့တောက်တယ်လို့လည်းပြောကြတယ်တချို့ကတော့ချင်းလို့တောက်လဲနောက်ဆုံးမှာအရက်ကြောင့်မို့လို့ထီလူဟာဘာဖြစ်လာလို့ဆိုအသေးကိုဒုက္ခပေးတော့ဈာမကြီးထိခိုက်သွားတယ်လေဘွေစေဝါဆိုတာလည်းထုတ်အသိဉာဏ်ကြီးထိခိုက်တယ်ဈာမကြီးထိခိုက်တယ်စီးပွားကြီးထိခိုက်တယ်နောက်ဆုံးမှာအသေးရောဂါနဲ့ပဲဒုက္ခရောက်သွားတယ် ဒီလိုနဲ့တစ်ခါရောက်တဲ့လူတွေအများကြီးပဲလေ။ဟိုမှာကြီးမာတွေကိုအများကြီးပဲရှိတယ်။အဲအဲ့ဒီလူတွေကိုမသိဘူးလားမသိလို့လှုပ်ထလားဆိုသိပါ။ကိုရှေ့ကသွားတဲ့လူတွေတပုံကြီးပဲလေ။တပုံကြီးပဲ။မသိလို့လှုပ်ထမဟုတ်သိသိနဲ့လှုပ်နေတာ။အဲ့ဒါကိုပြောတာမြတ်စွာဘုရား။စရံတိပါလာဒုံမေတာ။စဉ်းစားညာမရှိတဲ့လူတွေဟာတဲ့။အမိတ်တေနေဝအတ္တနာ။ ကိုယ်ကိုယ်တိုင်ကိုယ့်ရဲ့ရန်သူလုတ်ပြီးကရွန်တာပပကံကမ္မကိုယ်အောက်တန်းနောက်တန်းကြပြီးဆင်းဒုက္ခရောက်မဲ့အလုပ်တွေကိုယ်ကိုယ်တိုင်လုံးချတာပဲကိုယ်ကိုယ်တိုင်လုံးတာလေကိုယ်ကိုယ်တိုင်လုံးတဲ့ပြမှုတွေကိုခံနေရတာပဲထောင်ထဲရောက်ပြီးဒုက္ခရောက်နေတဲ့ပုဂ္ဂိုလ်တွေဘယ်သူလုံးကိုယ်ကိုယ်တိုင်လုံးတာကိုယ်ကိုယ်တိုင်လုံးလို့ခံရတာလေ ကရွန်တာပပကံကမ္မယံဟောတိကတုကပလဆိုးချိုးပေးမဲ့အလုပ်တွေကိုယ်တိုင်လုပ်တာအဲ့ဒါကြောင့်မြတ်စွာဘုရားတတိပေးတာပေါ့ကိုဟာကိုယ့်ရဲ့ယံသူမဖြစ်စေနဲ့